ငမနဲ့ကြော်သူဘာလေးကြော်နာလဲ အကျော်ကျော်နေတယ်လေအမေ ဘူးသီးကြော် အမလေးကုန်ပါပြီတော့ငါစီရကုန်ပါပြီ အမေရလည်းဗျာကိုသားလေးတွေကြော်တာပဲအမေကဘာဖြစ်လို့တော့အမေရလည်းပဲ အမေကစီသားလို့ပြောစီတော့ပြရတယ်ဓာတ်လေးကြော်တော့တော့ ရောအမေဒီမှာအမေတချောင်းဟိုအဲ့ဒါဘူးလေဒီဘက်အမေတချောင်းလောက်အမေမြည်ကြမှာဘာလဲ ဟာကောင်းတော့အကျော်လေးကသိရွာနာတယ် ဒီမှာဒီဘူးသီးကနည်းနည်းရဘူးသီးမဟုတ်ဘူး ဟောပြော ဒီဘူးသီးကိုစားခြင်းအဖြစ်စပင်းကိုရှည်သေးတယ်လက်သေးကိုရှည်သေးတယ်ခြေသေးကိုရှည်သေးတယ်ပူမီလူဘပူမီ ဘာအမေကိုဘာတွေလျှောက်ပြောနေလဲအလကားပြောတာအမေစားကြည့်မှာဘူးကြော်နော်ဗီတာမင် E တဲ့အပြည့်ပါ ဟာသားလေးမြောက်တော့တာရုပါမအေကိုသိကြတဲ့သားလေးတွေဒီဘူးစီရောလေဒီတော့ဦးလေးကကြိုက်တယ်ဟာပို့လိုက်ကြပါဦး အမေမဘူးနဲ့အမေပို့မှာဒါလေးပြီးရင်သွားပို့မှာအမေ ဆက်သွားပို့ပြန်ပို့နော်အမေရွာတောင်မှန်းသွားလိုက်မှာတက်တာနော် ရွာတောင်မိုင်းမို့အမေနောက်တစ်ချောင်းလောက် ပေး နေသူခါယူတော့လောက်ပါ ဟုတ်မယ်မေတော့မယ် အမေလည်းကွာကိုတို့ဒီရွာတောင်မိုင်းကိုဘာဖြစ်လို့များခဏထွက်နေတယ်လဲမသိတောင်မိုင်းမဲ့သွားနေဒီဘက်နေရာသွားဆရာမရှိတော့ ဟောသူ့အသက်ယူနေဆိုတာသွားရင်လည်းတော့မဟုတ်စိတ်ကစားတဲ့ယူတွေပဲဆိုတာ ဟေးရောခဏအမေကဒီအသက်ရွယ်မစိတ်ကစားတဲ့ယူဒုက္ခ ကိုမောခိုးစားတဲ့ပစ္စည်းမှုလားကောင်းလားဗျာ ကောင်းလေလားကောင်းလားအဲကောင်းလို့ဆိုတော့မင်းဒူတိုင်းဆောက်မှုမပြောနဲ့တော့ကိုယ့်ကိုကောင်းရင်ကိုယ့်ကိုငြိမ်းနေအေး ညီနေပေါ်လာပါဘော ငြိမ်းနေတော့ကိုဒါလေးကောင်းနေစီငြိမ်းတာနေသေးတာငြိမ်းနေဘလို့ဆိုဒီပါဘူးဒီတချာကိုလို့ပိုက်ဟစ်တော့ကျဆွတ်ခုံနေ အမှုရမှာအမေလဲပါတယ် အာရှင်းတော့ သူလည်းစားသွားတာ သူအမှုတွေမှာကိုင်းခါကိုကန်ကန်ကြီးကကိုင်းရှင်းတော့ဟာ နောက်ကြသေးတဲ့ဦးလေးဦးမဝဲ သူခါဝေးသူရအမှုတွေသူဘူးဒီတချာမဲ့ခုံးရပိုက်ရှင်တော့ကျအခုတော့ဆွတ်ခုံးအမြည်လာပေါ့ စီ ဦးလေးမအေးဦးလေးမ ဟေးဘာနဲ့ကြော်လေးပါလားနားနေဟဲ့နေမင်းတို့ငါပြောတယ်ရှိ နောက်မှပြော နောက်မှပြောဦးလေးမလို့ဆက်ပါလို့ဆက်ပါ ပါလေ ဟောလို့ဘူးဒီကြော်လေး ပူနေနဲ့အဲ့ဒီအဆက်ရွရွလေး လို့ဆက်ပါလို့ဆက်ပါ ဟဲ့လေ မနဲ့ ကြိုက်တော့လား ကောင်းနိုင်တယ်ကွာ ဖဲရမယ် ဒီလေဒီဝီးကြော်စား